မူသည်ထန်စွာရွာသွန်းနာကြောင့်တောင်ရင်မြေဟာမြောင်းရီမြူရင်ပိုင်းအထိနှစ်ကြိမ်မြောက်ဝင်ရောက်လွှမ်းမိုးခဲ့ရာအိမ်လုံးကျွတ်နစ်မြုပ်တဲ့အနေပိုင်းနေသူတွေပြန်လည်ထူထောင်ရေးခက်ခဲနေစေဖြစ်တယ်လို့သိရပါတယ်။မြောင်းရီမြို့အမှန်9ရပ်ကွက်တရက်ပင်ကိတ်အောင်ကျိုင်အနေပိုင်းနေသူတွေအမှန်နှစ်ရပ်ကွက်အောင်ကျိုင်နေပြည်သူစုစုပေါင်းအိမ်တော်စု400ကျော်ကိုမြောင်းရီဖောင်ဒေးရှင်းနဲ့စေတနာရှင်တွေကဒီနေ့စက်တဘာ23ရက်မနက်ပိုင်းမှာဆန်စီခောက်ဆွဲကြောင့်ရေတပ်နဲ့ခွန်ဆောင်တွေပံ့ပိုးလှူဒန်းပေးခဲ့တယ်လို့သိရပါတယ်။ရင်းနှီးမြှုပ်ခံရပြီးအမှန်တကယ်လိုအပ်နေသူတွေကိုစနစ်တကျစီစစ်ပြီးတုံကင်ကြိုပေးထားတဲ့စနစ်နဲ့ပေးဝေလှူဒန်းတာဖြစ်ကြောင်းတရက်ပင်ကိတ်အောင်ကျိုင်နဲ့ခွန်ဆောင်ဝင်းကျိုင်နှစ်နေရာမှာမိသားစု400အတွက်လှူဒန်းတာဖြစ်တယ်လို့မြောက်ရီဖောင်ဒေးရှင်းလူမှုကူညီရေးအဖွဲ့ဝင်တဦးကပြောပါရယ်ဒုတိယအကြိမ်ရေကြီးနှီးမြှုပ်စင်ကရေစီးနဲ့အတူနေအိမ်မျောပါသွားသူတဦးကအိမ်ကတော့ဒုတိယအကြိမ်မှာမျောပါသွားပါရယ်အဝတ်တထည်ကိုတစ်ခုနဲ့အသက်ဘေးကလူလွတ်ယုံပြေးကြရတာပါအိမ်တော့ပြန်မဆောင်နိုင်သေးပါဘူးသူများအိမ်မှာအတနာခံပြီးနေနေရပါတယ်ပရန်အလုတ်နေစားဝင်လုပ်ပါတယ်မိသားစုစားရရုံမှာပဲအခုကုံစင်းတို့နဲ့ဝါအိမ်တော့ပြန်ဆောင်နိုင်မို့မလွယ်သေးပါဘူးလို့စိတ်မချမ်းမြေ့စွာပြောကြခဲ့ပါတယ်အခုလိုအခက်အခဲဖြစ်နေချိန်မှာပရဟိတအဖွဲ့တွေစေတနာရှင်တွေလာရောက်လှူဒန်းပေးတဲ့အတွက်လည်းအထူးကျေးဇူးတင်တယ်လို့၎င်းကဆိုပါတယ်မြောက်ရီမြို့မှာရေကြီးရေရှမ်းမှုနှစ်ကြိမ်ဖြစ်ပွားခဲ့တာကြောင့်မြို့ပေါ်မှာရှိတဲ့ရက်ကွက်၅ရက်ကွက်လုံးရေနစ်မြုပ်ခဲ့ပြီးအိမ်တောင်ပရိဘောကတွေရောင်းကုန်ပစ္စည်းတွေလူအသုံးဆောင်တွေများစွာဆုံးရှုံးခဲ့ပြီးအနေပိုင်းနေသူတွေဟာနေအိမ်ခေါမိုးပါမကျန်းရေနစ်မြုပ်ခဲ့တယ်လို့ရေစီးနဲ့မျောပါသွားတဲ့နေအိမ်တွေလည်းရှိတယ်လို့သိရပါတယ်